မင်္ဂလာပါဒီနေ့တော့2019ခုတုန်းကထွက်ခဲ့တဲ့အဒီတနေတာဆိုရဲကိုရီးယားမှုခင်တီးထိရင်ဖို့ရုပ်ရှင်လေးတကားအကြောင်းကိုဇာတ်လမ်းပြောပြချင်ပါတယ်ဒီကားလေးက time loop အချိန်တန်တရားကိုအခြေခံထားပြီးမိဘမြတ်တာနဲ့ကန်ကန်ကြီးအကျိုးအကြောင်းကိုရိုက်ပြထားတာတော်တော်ကောင်းပါတယ်ဇာတ်လမ်းစာရာနဲ့နိုင်ငံကျော်ဆရာဝန်ကြီးကင်ကျွန်းယောင်ကိုတွေ့ရမယ်သူကကုလသမဂ္ဂမှာတာဝန်ထမ်းဆောင်ပြီးကိုရီးယားကိုလေယာဉ်နဲ့ပြန်လာနေတာပေါ့လင်းရင်ပေါ်မှာလင်းရင်မဲလေးကမဂ္ဂဇင်းမှာပါတဲ့သူ့ပုံကိုအမှတ်တရလက်မထိုးခိုင်းသူ့ဘေးကလှုပ်ဖို့ကိုင်းဖက်ကလေးအလူငွေရဖို့ကောင်းတယ်ဆိုပြီးတပ်ပုံတွေပါတယ်ရိုက်ပေါ့ဆရာဝန်ကြီးကလူလေးရှိမှာတော့သဘောကောင်းစံပြပုဂ္ဂိုလ်ပေါ့ဗျာဒါပေမဲ့တကယ်တမ်းကျတော့သူကသမီးဖြစ်သူအုံးချောင်းအပေါ်မှာတိတ်ကြွမဆိုင်နိုင်တဲ့အဖေတယောက်ပါလေးစိတ်ရောက်တော့သမီးလေးကဖုံးမကင်ရူစိတ်တို့နေသေးတယ်တကယ်တော့သမီးလေးကသူ့အဖေလာကြိုမယ်ဆိုပြီးမျှော်နေရှာတာလေစိတ်ကန်ထွက်လာတော့ကလေးတယောက်တကြားလုံးတီးပြီးအသက်ရှူချက်နေလာကိုတွေ့လို့ဆရာဝန်ပီပီဝင်ခဲ့လိုက်သေးတယ်။ဒါပေမဲ့တရင်တောက်တွေဝိုင်းလာမှဆိုးလို့အမြန်ပြေးထွက်လာပြီးသမီးနဲ့ချင်းထားတဲ့နေရာကိုမောင်းလာခဲ့တယ်။လမ်းမှာကားတိုက်မှုတစ်ခုထိနေတာတွေ့လို့စင်းကြည့်တော့တက္ကစီတစ်စီးနဲ့အမျိုးသမီးတယောက်တိုက်မိထားတာ။သူကလူနာတွေကိုကူညီပေးပြီးသူ့သမီးစီဖုံးဆက်လိုက်တော့တစ်ဖက်ကအမျိုးသားတယောက်ကိုင်းနေ။အဲ့ဒီအချိန်မှာမတ်စီဟာမွန်ကြီးတီးလိုက်ရတာကကားတိုက်ခံရပြီးတေဆုံးနေတဲ့သူဟာတခြားသူမဟုတ်ဘဲသူ့သမီးအရင်ခောက်ခောက်ဖြစ်နေတာပါပဲသူ့သမီးအလောင်းကိုကြည့်ပြီးကြောင်အဲနေတော့မှပဲရုတ်တရက်မျက်စိတမိတ်အတွင်းလေရင်ပေါ်ကိုပြန်ရောက်သွားပါလေတော့လေရင်ဘက်ကလက်မှတ်လာထိုးကိုင်းတဲ့အခန်းကနေပြန်ဆတာပေါ့အိမ်မက်လက်နေတာလားထင်ရပေမဲ့အရာအလုံးကတကယ်ဖြစ်နေလေခလီးတကြားလုံးတီးတာကအစအကုန်တူတူပဲဒီတစ်ခါသူအမြန်သွားဖို့ကြိုးစားပေမဲ့သမီးဖြစ်သူကကားတိုက်ခံရပြီးတေးနေတော့မှာပဲဒီလိုနဲ့အချင်းတွေကသမီးဖြစ်သူကားတိုက်ခံရတဲ့အချင်းရောက်ရင်လေရင်ပေါ်ကိုပြန်ရောက်သွားပြီးတနေတာကတန်တရားလဲနေတော့တယ်ဆရာဝန်ကြီးလည်းယူကျင်ချစ်ပြီးနီးလန်းပေါင်းစုံနဲ့ကယ်ဖို့စူးစမ်းတယ်ရဲစခန်းသွားတိုင်တယ်သမီးကိုနေရပြောင်းချင်းတယ်ဘလို့ပဲလှုပ်လို့သမီးကတော့ပုံစံမျိုးနဲ့တေးနေတော့မယ်အဲ့ဒီလိုနဲ့တန်တရားလဲနေတော့ထူးဆန်းတဲ့တစ်ခုဖြစ်လာတယ်မင်းချူးဆိုတဲ့လူနာရင်မောင်းတယောက်ကသူ့ကိုလာဆွဲပြီးခမည်းရောအချိန်တွေရက်နေတာလားဆိုပြီးမေးလာတယ်။ဟုတ်ပါတယ်။အဲ့ဒီကားတိုင်းမှုမှာပါတဲ့တက္ကစီနောက်ခန်းမအမျိုးသမီးဟာမင်းချူရဲ့မိန်းမပါ။သူလည်းသူ့မိန်းမကိုကယ်ဖို့ကြိုးစားနေပေမဲ့မရပဲအချိန်တန်တရားနဲ့ပိတ်မိနေတဲ့ဒုတိယမြောက်လူပေါ့သူတို့နှစ်ယောက်ပေါင်းပြီးအဖြေရှာကြတယ်။နောက်ဆုံးကတဲခန့်ကိုတွေ့သွားတယ်။အဲ့ဒါကတက်ဆီသမားပါ။တက်ဆီသမားကမတော်ဆတိုက်မိတာမဟုတ်ပဲတမင်တက်ကိုလိုက်တိုက်ပြီးတတ်နေတာဗျာ။ပြီးတော့ထူးခြားတာကတက်ဆီသမားကလည်းအချိန်တန်တရားထဲမှာရှိနေပြီးသူ့တက်တိုင်းနေ့ရက်တည်းပြန်ဆနေမှန်းသူကသိနေတယ်။ဇလန်ရဲ့အထွတ်ထိပ်ကတော့လွန်ခဲ့တဲ့3နှစ်ကဖြစ်ရမှန်ကိုဖော်ထုတ်လိုက်တဲ့အချိန်ပါပဲ။တက်ဆီသမားရဲ့နာမည်ကကန်စစ်သူ့မှာနှလုံးလောဂါဒီတားလီတယောက်ရှိခဲ့တယ်။အဲ့ဒီတုန်းကဆရာဝန်ကြီးရဲ့သမီးကလည်းနှလုံးအစားထိုးဖို့လိုနေတဲ့အချိန်ပေါ့ကန်စစ်ရဲ့တားလီဆုံးသွားတဲ့အချိန်မှာဆရာဝန်ကြီးကသမီးကိုကယ်ခြင်းလွန်းလို့ဖခင်ဖြစ်သူကန်စစ်စီကခွင့်ပြုချက်မရပဲလက်မှတ်အတုထိုးပြီးနှလုံးကိုခိုးယူခွဲစိတ်ပေးခဲ့တာမင်းချူကလည်းအဲ့ဒီတုန်းကသူ့ကိစ္စနဲ့သူရှုပ်နေပြီးလူနာရင်းရန်အချိန်မီမရောက်နိုင်ခဲ့လို့ကန်စစ်ရဲ့သားတေဆုံးခဲ့ရတာပါဆိုတော့ဒီလူ3ယောက်စလုံးကအတိတ်ရဲ့အပီတီနဲ့ဆက်နွယ်နေကြတာပေါ့တစီသမားကန်စစ်ကသူ့သားနှလုံးနဲ့အသက်ရှင်နေတဲ့ဆရာဝန်ကြီးသမီးလိုတက်ပြီးလက်စားချေချင်နေတာဆရာဝန်ကြီးကသိသွားတယ်ကန်စစ်သေးသွားရင်နေ့ရက်ဒီပြန်စတယ်ဆိုတာကိုပေါ့ဒါကကန်စစ်ရဲ့သားလေးဟာရိုကသူ့အဖေလူသက်သမားမဖြစ်အောင်တားဆီးပေးနေတဲ့သဘောပါပဲနောက်ဆုံးအလှည့်မှာတော့ဆရာဝန်ကြီးကကန်စစ်ကိုတတ်ဖို့စူးစမ်းနေတဲ့မင်းကျူကိုတားလိုက်တယ်ပြီးတော့ကန်စစ်ကိုကယ်တင်ပြီးအမှန်တိုင်းဝန်ခံတောင်းပန်လိုက်တယ်ကန်စစ်ကလည်းဆရာဝန်ကြီးသမီးကိုမြင်တော့သူ့သားရဲ့နှလုံးခုန်တန်ကိုပြန်ခံစားလိုက်ရပြီးစိတ်ပြောင်းသွားတယ်။နောက်ဆုံးမှာကားပေါက်ကွဲတော့မဲ့အချိန်ကန်စစ်ကဆရာဝန်ကြီးသမီးကိုအသက်နဲ့ယဉ်ပြီးကာကွယ်ပေးလိုက်တယ်။အဲ့ဒီမှာတဲ့အချိန်တန်တရားကပြီးဆုံးသွားပြီးမနေ့ခင်အစ်စ်တစ်ခုကိုပြန်ရောက်လာကြတယ်။ဒီတစ်ခါတော့အားလုံးကအမှန်ကိုပြင်ဆင်ခွင့်ရသွားကြပြီ။မင်းချူလဲသူ့မိမနဲ့ပြန်အဆင်ပြေပြီးကလေးယူဖို့ဆုံးဖြတ်လိုက်တယ်။ကန်စစ်လည်းအမုန်းတရားတွေငြိမ်းသွားပြီးဆရာဝန်ကြီးသမီးနဲ့ခင်မင်သွားတယ်ဆရာဝန်ကြီးကတော့သူ့ရဲ့ခုံတရက်တွေကိုစွန့်လွတ်ပြီးသူလုပ်ခဲ့တဲ့မတမာမှုကိုသတင်းစာရှင်းလင်းပွဲမှာလူသိရှင်ကြားဝန်ခံလိုက်ပါတော့တယ်။ဒီဇာတ်ကားလေးကတီးထိတ်ရင်ပိုစရာကောင်းတယ်လို့မိဘတယောက်ရဲ့အတ္တနောင်တနဲ့ခွင့်လွှတ်ခြင်းတွေကိုပါထီးထီးမိမိရိုက်ပြသွားတဲ့ကားကောင်းလေးကထစ်ပါတယ်။နားထောင်ပေးတာကျေးဇူးပါဗျာ။